ရင်းနေရသူ့ကိုကျွန်တော်အားပေးခဲ့တယ်သူပြိတက်လေးဟိုကိုဆိုင်ဆိုင်တခြင်းထဲမှာမင်းလေးဟုတ်တယ်ဟာဟာမိုက်တယ်ကွာမင်းသားရောတော်ပြီတော့ရှေ့ရှောက်တော့ပဲနော်ချူတင်ရရင်အချစ်ကိစ္စဘာညာတွေတင်ပြီးနော်ဘာတင်ပြီးရောအချစ်နဲ့ပတ်သက်တဲ့ရာတင်ပြီးရောအထက်တင်ကြပါရမလားနော်တင်ပြီးတင်ပြီးပါသူနဲ့တွေ့ရင်တော့ငြိမ်တယ်ဆိုတာမျိုးပေါ့ပြင်မှာသိုးတယ်သူနဲ့တွေ့ရင်တော့ငြိမ်တယ်ပါမပြတာအခုဘယ်လိုပြောကျွန်တော်ညီကို3ယောက်ပေါ့နော်ညီကို3ယောက်ဒီကားထဲမှာဒါကျွန်တော်ကောင်မလေးအဖြစ်ပြုတ်ဆောင်မဲ့ဝေးဝေးပါအမားနဲ့အတွဲပေါ့နော်ပြီးတော့ကျွန်တော်ကဟော်ရာပေါ့ဟော်ရာဘက်ကိုသွားမယ်ဆိုတဲ့အတွက်ညီကို3ယောက်ကဒီလိုအချစ်လုံးချင်ကလုံးတယ်ပျော်ရယ်ပါတယ်ရန်ဖြစ်တယ်စိုးချင်ကလို့စိုးတယ်ဒါပေမဲ့ကောင်မလေးကတော့ရန်ချစ်တယ်ဆိုရဲ character လေးပါဟုတ်ပါဒီကောင်ကတော့ဒီ character ကပုံပေါ်ပါပဲအရန်ဆိုးရက်ကောင်လေးပေါ့နော်အရန်ဆိုးရက်ကောင်လေးကိုလိုက်ချစ်နေရတဲ့ကောင်မလေးတယောက်ရဲ့ character မျိုးပါခုဒီကောင်ကပါဆိုရင် horror တခုတည်းတော့မဟုတ်ဘူးနော်တခြားကလေး comedy လေးတွေပါတယ်drama လေးတွေပါတယ်ချစ်ခန်းကြိုက်ခန်းလေးတွေပါတယ်အဲဆိုတော့ရတာစုံပါတယ်အမားနဲ့အခုမှစုံဘူးလားဆိုတော့ဒါထောင်ဆိုင်နေရတခါတော့တားရိုက်တော့မဆုံးဘူးပေါ့နော်ဒါပေမဲ့ဟိုးဟူးရင်ကလေးကတော့သိတာတော့သူတော်တော်ကြာနေပါပြီဒါပေမဲ့ဟိုရက်ကြီးကတခါမှမဆုံးဘူးပေါ့နော်ပြင်မာတော့ဆုံးဘူးပါသူ့ရဲ့ကားကလည်းမြက်သူမြက်သူမြက်သူနေတဲ့အရန်ပေါက်နေရဆိုတော့ပြုံးဆောင်ကအရန်တော့ကြောက်တာပေါ့နော်မြက်သူကအရန်ကြောက်နေပြီရောဒီကားမှာတော့ဒီချစ်ချင်းဖွဲ့ကားလေးလည်းပါတယ်နောက်ပြီးခါကျမြစ်တာကိုအခြေခံကားကလည်းပါတယ်ပြီးတော့တရဲကားဆိုတော့ကြောက်အောင်၆တဲ့ခန်းလေးလည်းပါတယ်ဒီကားကမြက်သူလိုအရန်မဆိုးဘူးလေကောင်ဝလေးတောက်တယ်ဟုတ်ပဲချစ်တာလေဒီကားထဲမှာဒီကားမှာမပေါက်ပြန်ဘူးသူကဆိုးတော့ဆိုးတယ်အဲတချို့အမြင်က bad boy ကောင်လေးပေါ့ဘယ်လိုလဲဆိုးတယ်အာငါအရက်တောက်မယ်ဆိုးလေးတောက်မယ်ကွာငါစိတ်ချရချောင်းမယ်ကွာငါပေါက်ပြန်ပြီးရောမဟုတ်လားဆိုတဲ့ style မျိုးပေါ့နော်အဲ့လို character နဲ့ထောင်ရှမ်းတွေ့ရပါတယ်လူဆိုးလေးကိုလိုက်ထိန်တော့လူဆိုးတိုင်းပေါ့မေတ္တာလေးလိုက်ထိန်ခင်စင်မျက်ခြေရဲ့ဟို interview လိုပဲခင်စင်အမြင်လူဆိုးတိုင်းပေါ့အပြောနေနေတော့သူ့ဆိုရှင်မကြည့်ပြပါဘူးသူလုံးနေသူရှောက်နေတာတော့ကြည့်ပါရဲ့ဘာလို့ဆောင်းဘူးကလည်းဟိုထိုင်မကြည့်ပြပြမဲ့လဲကားတွေကတက်လာတယ်လေတော့ဆိုတော့အားလုံးကလည်းအဲ့ကားထဲမှာကအကုန်လုံးကအရန်ဟာမိုနီဖြစ်တဲ့တေးရုပ်ဆောင်တာဆိုတော့အချင်းချင်းတဲရရအောင်အဲ့ထမပါကြူရတယ်ကိုအကုန်လုံးခင်ရဲ့သူတစ်ပုံသေးရအောင်ပါဘယ်မှာငါကအရန်ချစ်မိတဲ့သူတွေ့ပါဘူးဆိုတော့အဲ့အခန်းထိတ်လန့်စရာအကောင်းဆုံးပဲဘာလို့ဆိုတော့ယောက်ျားတစ်ယောက်ကကိုမင်းသားမှာအချင်းချာကြီးကိုအရန်ချစ်နေပြီးတော့မထိမခဲနဲ့ငါမင်းထက်ချစ်ရတဲ့သူယောက်တွေ့ပြီဆိုတဲ့စကားခင်ဗျစင်စားအပြင်မှာပြောခံလိုက်အဲ့နောက်မှလဲသေးသွားပါတယ်အဲ့ခန်းခင်ဗျစင်စားအရန်ရှော့ဖြစ်တဲ့အခါမှာအချစ်ဆိုတဲ့အရာဘယ်လိုပြောမလဲဆိုအဲ့ကအဓိကစိတ်ဆိုတဲ့ဟာရိုက်ပြသွားလို့ဇာတ်မြင်တယ်ပေါ့နော်လူစိတ်ဆိုတာအမြဲပြောင်းလဲတတ်တယ်ဘယ်အရာမှတသက်မထဲမရှိဘူးပေါ့နော်အဲ့ဒီမှာလည်းအချစ်ဆိုတဲ့အရာလည်းလူတွေထင်ထားမလို့မျိုးဘရောမှတည်မြဲနေအမြဲတည်မြဲနေမှာမဟုတ်ဘူးပေါ့နော်တော့မြင့်တာတရားနဲ့တန်ရုံးစင်ကိုအခြေခံထားမှာပဲကိုပြစ္ဆာတရားနဲ့အခြေခံထားမှာပဲအချစ်ဆိုတဲ့အရာတမိုးရှိလိမ့်မယ်မဟုတ်ဘဲနဲ့အချစ်တစ်ခုရဲ့နဲ့တော့ဘယ်လောက်ကြာမှမမြင်နိုင်ဘူးပေါ့နော်အခုလောဆယ်တော့ဇညုံးဖတ်ပြီးတော့ကျွန်တော်အပြင်ဆက်နေတယ်ချိုးဟာလေးတွေကျွန်တော်ထတ်ထည့်ချင်တာလေးတွေလည်းရှိကောင်းရှိလာနိုင်တယ်လေအဲ့တော့အမားလေးကလည်းတကားမှကားရိုက်မစုံဘူးဆိုတော့စိတ်မော်ရောက်မှာပဲဒါတွေကကြုံတွေ့ရမှာဆိုတော့အတင်မှာတော့ခင်ပြီးသားဆိုတော့တိတ်ပြီးတော့ရှော့မရှိအောင်ဒီထဲမှာလူဟာထပ်ပုံပြီးတော့ချစ်ပြဆိုလဲချစ်ပြလို့ရတဲ့အနေထားမှာပဲရှိတယ်ဆိုတော့အဆင်ပြေပါတယ်ဟုတ်ဒီထဲမှာသူကကောင်မလေးရဲ့လောကရိုးရိုးအေးအေးလေးမြမဝဲစုံဝဲဝတ်တန်းအခုကမချစ်ကြည့်ရသေးဘူးစိတ်မော်ရောက်မှာချစ်ချစ်ကြလိုက်တော့ချစ်တော့ဟာမလဲပြီပြိုရရှင်းလုံးပါလုံးပါလုံးပါဟာတိတ်ပါအဲ့ကြရင်တော့ဆန်းခဏလောက်ချစ်ကြည့်လိုက်မင်းသားချစ်တယ်ဆိုခံရမှာပါအခုကချစ်ဖို့မပြင်စင်ရသေးဘူးလောလောဆယ်မှာအရှိမကို character ကိုပုံအောင်အရင်လုံးအောင်မယ်ဒါဆိုလူစိုးဖြစ်တယ်အာဘာဘာမှရွာ flashback ဘန်ပြန်ဝင်တဲ့အခါမှာကိုကတော်လာလေးအဲ့ဟာလေးတွေရှိသေးတယ်အဲ့တော့ကျွန်တော်သဘင်ပုံစံလေးဘာတွေကအစကြောင်းပြမှာအဲ့တက်တော့ပြင်ဆင်နေတယ်ဒါရလော့တွေကအစတောင်းချင်ရကသူကအရန်ကြိုးစားရလေနော်သူ့ရဲ့ဒီဟိုပြုတ်ဆောင်ပါရောနောက်ပြီးသူ့ရဲ့အပြင်ပေါ့နော်သူ့ရဲ့ဒီ physical maintenance ထုတ်တာတွေကလည်းအရန်ကိုမင်းသားတယောက်သူ့ကိုထိန်းရမဲ့ဟာတွေမှာသူကလုံးဝ standard ညီရယ်ပေါ့နော်ဆိုတော့ဘာပြောတောင်းချင်လဲတောင်းချင်လဲဘာလို့ပြုတ်ဆောင်ရတာကိုယူပါတယ်ဟုတ်ဆိုသူကမင်းသားတယောက်ရဲ့ standard နဲ့အရန်ညီအောင်နေတယ်ပေါ့နော်ချီးကျူးပါတယ်ဟုတ်တည်တယ်သူအဲ့လိုမေးတော့ပဲဆိုတော့အပြင်မှာထိန်းမှုလားအဲ
အရန်လိမ်မာတဲ့ယောက်ျားတယောက်ကကိုယ့်ကိုချစ်တာရောမဆန်းဘူးပေါ့နော်အဲအရန်ဆိုးရကောင်လေးတယောက်ကကိုယ့်ကိုချစ်မိသွားရယ်ဆိုတော့ဒါကဆန်းတာပေါ့နော်ဆိုတော့ဒီမိန်းမတယောက်တော့ကဒါ challenging ဖြစ်တယ်ပေါ့ဇင်ကအများအားဟို challenge ဖြစ်တာကိုအများကြီးကြိုက်တယ်အရန်ပြင်းစရာကောင်းတာကိုကြိုက်တယ်ကြောင့်ဇင်တက်ကဒီ challenging ဖြစ်တဲ့ character တွေရောအပြင်မှာလည်းအဲ့လို challenging ဖြစ်တာကြိုက်ပါတယ်ကိုယ့်ရယ်ဆိုတာဘယ်လိုဆိုကြတော့ character ပျက်စီးတာပေါ့နော်အဲ့လိုမျိုးဆိုတော့မကြိုက်ဘူးဒါပေမဲ့သူကလည်းသူပေါ့ယောက်ျားဆန်ဆန်နဲ့ bad boy ဖြစ်နေအောင်လို့သဘောကျတယ်နော်ချစ်ချစ်ကဲကဲပုံစံကြိုက်တယ်ကြောက်ကြအဲဒီကံပုံစံကိုကြိုက်တယ်ဒါပေမဲ့မရိုက်တော့ဘူးကြာတယ်စင်တီတော့ကတော့ယောက်ျားတစ်ယောက်ကမိမတက်ကိုလည်းချစ်တယ်ဆိုတော့သူတို့ကပြောင်းလဲပေးပါတယ်ပြောင်းလဲပေးတယ်အဲသူတို့ရဲ့ဒီပုံစံကိုသူတို့ 80% လောက်သူတို့ပြောင်းလဲပေးကြပါတယ်ဟုတ်တယ်မလားယောက်ျားကိုသိကြတော့တကယ်ချင်ပြောင်းလဲပေးတယ်မချင်တော့သူတို့ပြောင်းလဲပေးကြတယ်အဲကျောင်းတော့ကျောင်းတကားလေးစိုးရင်စိုးရင်တကားလေးလိမ့်ပါလိမ့်ပါစိတ်မမှန်အောင်ကျောင်းစိတ်သိမ့်မနာစိတ်သိမ့်မနာဘူးရင်နေလည်းရှိနေသေးပဲကောင်မလေးပေါ့ရေကန်ကလုံးတာမဟုတ်လူတွေပေါ့ရေကန်ကလုံးတာဒါကလေးကျရင်အချုံမပြေဘူးဆိုယူအောင်မြေကက်ကန်နေရဘူးလောတယ်ဒါပေါ့အတွဲတဲ့လူပေါ်မူတီတာပေါ့ကိုကဘက်ပွိုင်းဖြစ်နေတော့မှအဲလူမျိုးဝေဝေးလို့ပြုတ်ပြင်းပြောင်းလဲပြီးမဲ့အထင်းတော်လေးမိနှောင်းကရှိနေဘယ်လိုပဲယောက်ျားလေးဆိုတာမှရယ်ဘလောက်ပဲစိုးစိုးကိုချစ်တဲ့လူကအဲနည်းနည်းလေးထိန်းသိမ်းတဲ့ပုံစံမှန်ရင်အဲစိုးတဲ့လူကကောင်းသွားနိုင်တယ်စိုးရက်နဲ့ကောင်းနေတာမျိုးတွေလည်းဖြစ်သွားနိုင်တယ်ဒီတည်းကအစင်ကိုလိုမျိုးပေါ့ဒီတည်းမှာကျောင်းကာရိုက်တာအစင်ကိုစိုးတယ်လှုပ်ချင်တာလှုပ်တယ်ဘုလားသူပြောဆိုဈေးလေးတောက်ချင်တောက်မယ်အရက်တောက်ရင်တောက်မယ်ဈေးချချင်ချမယ်ဒါပေမဲ့ကောင်မလေးကိုအရင်ချစ်တဲ့အတွက်ကောင်မလေးကိုပဲချစ်တယ်ဘာအစင်ပြီးပါတယ်အပြစ်ကာရိုက်တာနဲ့ကွတ်တီပဲဆိုတော့မင်းကထိန်းရတဲ့သူအရန်များလို့သူကလွတ်ထွက်ပြီးစိုးသွားတာအစလိမ္မာသေးတယ်เนาะဟုတ်တယ်မလားထိုင်အောင်ရှာအစလိမ္မာသေးတယ်ထိန်းတဲ့သူအရန်များသွားပြီးစိုးသွားတာပြောင်းပြန်เนาะဟုတ်ဒီထဲမှာထိန်းကြည့်လိုက်ပါအဲထိန်းတဲ့ကောင်မလေးကိုကြိုက်တယ်ကြော့လို့လဲထက်မြက်တဲ့ကောင်မလေးမျိုးကိုကြိုက်ပါတယ်ကြော့မှာဒီထဲကကြော့မှာကောင်းတဲ့အချက်တွေရှိသလိုမကောင်းတဲ့အချက်တွေလည်းရှိတယ်မိန်းကလေးအချင်းချင်းတော့မှကြော့ရဲ့အဲမကောင်းတဲ့အချက်တွေကိုလက်ခံသိနေတဲ့ဟာတွေရှိတယ်အမှနေရာတကာဆရာကြီးလောက်တာမျိုးတငယ်ချင်းတွေဆိုလည်းအလိုလိုနေချင်းသူနေတာမျိုးတော့ဒါမိန်းကလေးတယောက်မှမရှိအဲ့ဒါလေးလည်းပြချင်တာပါပါတယ်ဒီထဲမှာအဲ့လိုညာကြီးပါပါပြန်လှုပ်မှာပေါ့ကိုချင်းတော့ပြန်လှုပ်မှာပေါ့မချင်းတော့ထားခဲ့မှာပေါ့အဲချစ်တယ်ဆိုရင်တော့ပြန်လှုပ်အောင်ပါငါဟာကိုနေဝင်းကမစိုးပါဘူးကိုနေဝင်းကဘင်းကာရိုက်တာသူကာရိုက်တာကကောင်းပါတယ်သဘောလည်းကောင်းတယ်သူကသူတည်ငြိမ်နေတယ်ကိုနေဝင်းအပြင်ကာရိုက်တာကိုသဘောကျတယ်ပြီးတော့မိန်းကလေးတယောက်ကိုလည်းတံမိုးထားပြီးတော့တွဲတယ်အချိန်ကြာကြီးတွဲတယ်နောက်ဆုံးယူရောလဲဒီအမောက်ပဲသူယူတာပဲဆိုတော့ဒါယောက်ျားကောင်းတယောက်မှရှိသင့်ရှိလိုက်တဲ့စိတ်ဓာတ်နဲ့အရင်ချင်းနဲ့ပြည့်စုံတယ်လို့ကျွန်တော်အထင်တယ်သူအပြင်အရင်တော့ဆိုးလားမဆိုးလားတော့ကျွန်တော်မသိဘူးသူရဲ့စိတ်ကိုလေးစားတယ်ပြိတ္တတွေသူ့ကိုကြိုက်တယ်အဲစံပြပုဂ္ဂိုလ်အပြင်ကိုနေဝင်လို့ဟောဆက်မှာယောက်ျားမျိုးသဘောကျတယ်ဆိုတော့ဒါတွေကြောင့်လို့ဖြစ်လိမ့်မယ်ထင်တယ်ကျွန်တော်ယောက်ျားအချင်းချင်းလဲဒီလိုမျိုးသုံးသပ်မိတယ်စဉ်ဖြစ်ပြောရတော့မိန်းလေးတူပါပေါ့နော်ဒီအချင်းဆိုတာကိုအရင်စကားပြောတယ်ဒါပေမဲ့ဇင်ထင်တာတော့ယောက်ျားတစ်ယောက်ကအချင်းနဲ့မဆိုင်ဘလောက်အကြာကြီးတက်တယ်သူတို့ထားခဲ့ခြင်းထားခဲ့တာအဲ့တော့ယောက်ျားတယောက်ကိုဘတော်မှအချိန်နဲ့မတွက်ပါနဲ့အချစ်နဲ့ပဲတွက်ပါမေတ္တာနဲ့လည်းတွက်ပါကိုမျိုးစာတရားနဲ့မတွက်ပါဘူးဇင်ရောပြောချင်တဲ့အချိန်အကြာကြီးတက်တဲ့ယောက်ျားကိုအထင်ကြီးတာဆရာမကြီးဇင်ရောလည်းပတ်တယ်နော်စာအုပ်တွေအများကြီးဖတ်တာအမို့လေအခုနားထောင်လိုက်တာနော်အချစ်နဲ့ပတ်သက်ပြီးတော့ရံပြေးသွားတယ်ဝမ်းစာပြေးတယ်ဆိုတိလိုက်အခုကမဟုတ်ရှူတင်မှသင်ရမယ်သူစီကချစ်နဲ့ပတ်သက်တဲ့အရာအမကြီးလုပ်ပါဦးညာပေါ့ဘာလို့လဲဆိုတော့ဇင်ကအပြင်မှာဆိုတငယ်ချင်းတွေမိတ်ဆွေတွေကြားထဲမှာဇင်က good listener ပေါ့သူတို့တွေအများကြီးရင်ဖွင့်တာပေါ့ဇင်အများနားထောင်နေကြအောင်ခုငယ်ရတဲ့အခုချိန်ကြီးဆိုတော့ဒီ main ကလေးတွေယောက်ျားလေးတွေအများကြီးရင်ဖွင့်တာအောင်နားထောင်တာတွေစာအုပ်တွေဖတ်တာတွေသင်္ကောကောက်မာတွေတွေ့နေရတာတွေကကျတော့အချင်းခံလိုက်တဲ့အခါမှာ analysis လုပ်တဲ့အခါမှာဒီဟာလေးတွေကိုကပ်ပြားလေးတွေသိလာအောင်เนาะအဲ့တော့ယောက်ျားတစ်ယောက်ကမိမတက်ကိုချိန်ကြာကြီးတွဲရဆိုအကြောင်းမျိုးမျိုးကြောင့်ဖြစ်နေတယ်ဘိုးဘွားကြလည်းဖြစ်နိုင်တယ်အချစ်ကြောင့်လည်းဖြစ်နိုင်တယ်ပုံနောက်နဲ့စဉ်းစားရလည်းဖြစ်နိုင်တယ်မေတ္တာကြောင့်လည်းဖြစ်နိုင်တယ်အကြောင်းအရာကြောင့်ဖြစ်နိုင်တယ်ဆိုတော့အကြောင်းတိုက်ဆိုင်တော့ယူလို့တော့လိမ့်မယ်အကြောင်းမတိုက်ဆိုင်တော့ခါခဲခံရနိုင်တယ်ပေါ့နော်ကျွန်တော်ဒီတလောက်ကတော့အမားလေသူစအရင်ဖတ်တယ်ဘာလို့ဆိုလူတယောက်ရဲ့စကားပြောတဲ့ပုံစံအဲစကားလုံးနေနားထောင်လိုက်တာနဲ့ဒီလူကစာဖတ်တာလားဆိုတာအဲဒီတိုင်းပြောရလားဆိုတော့ကျွန်တော်တို့ကဝေမန်သုံးသက်လို့ရတယ်အမကစာရန်ဖတ်တယ်ပြီးတော့အတွေးခေါ်ပိုင်းဆိုင်ရာရန်ကောင်းတယ်ပြီးတော့ mentally လုံးဝ grounded ဖြစ်တယ်အဲ့ဒါအဲ့တခုကိုကျွန်တော်ရန်လေးစားတယ်သူရဲ့အခြားအရှိတုံးက interview တွေလည်းကျွန်တော်ကြည့်ဘူးတယ်ဒီနေ့ကသူ့ကိုကျွန်တော်အားပေးခဲ့တယ်သူပြိတ္တန်လေး
โกซ้ายๆทีจีนเนี่ยมาเนเลียฮะเดี๋ยวฮะอ้าวไม่เดี๋ยวว่ะเนน่าเนาะตอนนี้เราก็ชิชันตอบเนาะชุดเนี่ยเองเช็คเกอร์ความยาเต็มไปเนาะไปไปเต็มไปหมดชิ้นเนี่ยปัดตะเดียอ่ะถ้าเจอไม่เอาเนาะเออเต็มไปเต็มไปว่ะตูเนี่ยด้วยเนาะใหญ่เลยสร้าမျိုးบ่อะเปิ้นมาซูเลยตูเนี่ยด้วยเนาะใหญ่เลยโหเลยดีการ์เนี่ยมาเลยใหญ่เลยเนาะเปิ้นมาเลยใหญ่โหอะเปิ้นมาซูเลยซูซูเลยยันผิดเลยดิอ่าคลับดิตั้วเลยดิบ่อู้อ๋อมิงกลิกิษาเนี่ยเนาะเนาะบ่พอเปียงมิงกลิกิษาเนี่ยเนาะบ่พอเปียงตูอ่ะซูซูราซูราวะไอ้หนูမျိုးเจ้าก็เลยแม่งมาเดียวนี่แหละฉิบโผไถ่ตันเลยดิอ่าผ่องเปลี่ยนน่ะก็เจอแม่งมาเนี่ยละมะคันเดียวเนาะแม่งมาเนี่ยตะโบเตียยัดตอกชินละยัดโพชินมั้ยซี้ชะชินละซี้โพชินมั้ยผ่องเปลี่ยนน่ะเราไม่อยากอู้สร้าแม่งมายောက်เตียมา69ยောက်ควยอ่ะไอ้ตันเนี่ยยัดตอกชินละงาบาไล่ตอกมั้ยโอเคปริตอาลองကိုစိမ့်မြတ်ကျမ်းမာချမ်းသာကြပါစေ2024မှာအောင်မြင်ခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းအသစ်တွေနဲ့နှစ်သစ်ကိုပိုင်ဆိုင်နိုင်ကြပါစေဆုတောင်းပါတယ်ဆုတောင်းခြေတော်ကိုဟောလေတော့ပြည့်ပြည့်စုံနေပြီဆိုတော့ဒီဒိဋ္ဌအဝတ်စရကာဇကိုင်းထလာလို့ရှင်လဲအားပေးကြပါအောင်ပရိသတ်တွေအားလုံးလည်းနှစ်သစ်မှာစိတ်သစ်လူသစ်လုံးသစ်နဲ့အချစ်သစ်ကတော့မဆုတောင်းတော့ပါဘူးเนาะဆိုတော့အားလုံးပျော်ရွှင်နိုင်ကြပါစေကွဲလာလို့ก็แต่อายุจะกวยแล้วสวัสดีครับท่านผู้ชมอัปเดตมาว่าวีบันอาจารย์พี่บ่าวโดยเฉพาะที่มา